Kugaro, General Nene, Pudu, Quituingo, Ekodama Pipare, Sisi Machimes, Tubu, Tomausu, Scapu, General Sisi Habe, Uma Iale Kodema, Chimpane, ABSDF, Public Consultation, Tubu, Kumin Kupio, Take order to Enamatua, Tuabiro, Kumin Kotopio Jara Pipare, Turo, Kutu, Yolawabi, 2 days to see. KNU 2020 muda makabe ne inin chai pisima general tayan dali ne kai krisi de ko the same ma u song ne de ke edika jasu phoku lo jano pyo cha pare general tayan dali ne kai krisi de ke ma ji ne so lo shin do aku CT လို့ခေါ်တဲ့ coordination team ရှိတယ်အဲ့ဒီ coordination team မှာဘယ်လိုကိုရကျွန်တော်တို့ကိုဥဆောင်နေပါတယ် coordination team အပေါ်မှာနာမည်အဖြစ်ကျွန်တော်တို့ PPST လို့ခေါ်တဲ့ Peace Process Steering Team ဆိုတာရှိပါတယ်ဒါပေမဲ့အဲ့ဒီ Peace Steering Team မှာတော့တကယ်ခေါင်းဆောင်တွေထိုင်နေဆိုပေမဲ့တကယ်ငြိမ်းချမ်းရေးဖြစ်စဉ်ကိုနေ့စဉ်နဲ့အမျှတကယ်ဥဆောင်ပြီးတော့မှဆောင်ရွက်ပေးနေတဲ့အပေါ်ပိုင်းကရောအောက်ပိုင်းကရောအလေကရောအရေးကြီးတာရောပြီးတော့အသေးစိတ်ကိစ္စရောအားလုံးနေမအားညမအားဆောင်ရွက်ပေးနေတဲ့တကယ်ပုဂ္ဂိုလ်ကတော့ကျွန်တော်တို့တိုင်းရင်းသားဖိတ်ကနေကျွန်တော်ပေါ်ပြပါဆိုလို့ရှိရင်တော့ကျွန်တော်လူကိုချူလို့ပဲပေါ်ပြတော့မှာဖြစ်ပါလေသူကကျွန်တော်တို့တိုင်းရင်းသားကြီးငင်းချင်းဖြစ်စဉ်အတွက် NCA စာချုပ်စုနိုင်ရေးအတွက် NCA စာချုပ်စုပြီးတဲ့နောက်ပိုင်းမှာလည်းပဲမူပေါင်းကြီးဆွေးနိုင်ရေးအတွက်မြို့ပေါင်းကြီးဆွေးပြီးတဲ့နောက်ပိုင်းမှာလည်းအမျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲနဲ့ပြည်ထောင်စုငင်းချင်းရေးလာခံတွေကိုတစ်ဆိုင်မှကျင်းပနိုင်ဖို့အတွက်ကေဥဆောင်မှုကျွန်တော်တို့တိုင်းရင်းသားဖိတ်ကနေပြီးတော့အဓိကဥဆောင်ပေးနေတဲ့ပုဂ္ဂိုလ်ကဘလူကွေချူဝင်းပဲဖြစ်ပါတယ်လို့ဆိုတော့အဲ့ဒီတွေ့ကြောင်းအခုဘလူကွေချူဝင်းကနေပြီးတော့ကျွန်တော်တို့တိုင်းရင်းသားလေးတွေကတော့လာရဲ့ဖွဲ့စည်းတွေရဲ့အမင်းစုတော်ကနေပြီးတော့တင်းင်းချင်းဖြစ်စဉ်အောင်မြင်အောင်ဘလူဆောင်ရွက်တဲ့တယ်ဆိုတဲ့ကဏ္ဍကိုဆွေးနွေးတင်ပြပေးဖို့ကျွန်တော်ဒေသဆိုတာဖြစ်ပါပါတယ်ဒီနေ့ကျွန်တော်တို့ဒီ CDS မကတာကျင်းပတဲ့မြန်မာနိုင်ငံရဲ့ငြိမ်းချမ်းဖြစ်စီအောင်မြင်မှုရရှိအတွက်ငြိမ်းချမ်းဖို့ကိုတက်ရောက်လာကြတဲ့ပြည်သူများအားလုံးမင်္ဂလာပါလို့လို့ဆက်တာပါတယ်ခုနကပဲကျွန်တော်တို့ဒီတပ်ပြည်ကကျွန်တော်ရဲ့ဆောင်ရွက်မှုပေါ်ကျွန်တော်ရဲ့တာနယ်တဲ့ဘက်ကနေပြီးတော့ငြိမ်းချမ်းရရှိဖို့အတွက်ဆောင်ရွက်နေတာဖြစ်ပါတယ်လူလည်းတကယ်လို့လာပါတယ်တော့ခုကောင်းမွန်နေတာကဒီမနေ့ကျွန်တော်အစီအစဉ်ရပထမဆုံးမှာထားပြီးပဲလေဒီBHကကမကတာကျင်းပတဲ့ဒီလိုဆိုရင်ချင်းရင်လာတဲ့ဆက်ရစုပြင်လို့အကျိုးလူဆွေးနွေးပွဲကိုတွားပြီးတော့အပွင့်မှာတော့တဲ့ကြောင့်တော့ကြိုက်ဖြစ်ပါတယ်ဆိုလိုတာကကျွန်တော်တို့ဒီနေ့နိုင်ငံရေးငြိမ်းချမ်းရေးအတွက်ဒီမှာလည်းငြိမ်းချမ်းရေးဖိုရမ်ရှိတယ်ရန်ကုန်ထဲမှာပဲရတဲ့ဟိုတယ်မှာလည်းနေချိုင်းရဲ့စီဆွေးနွေးနေကြတယ်။ကေပြည်နဲ့ဖာမြို့မှာလည်းအမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲကေလူမျိုးကနေပြီးတော့ကမကတာကျင်းပတယ်။လုပ်တယ်။ဒီနေ့တိုင်းမှာလည်းဒီရလည်းဆောင်ရွက်နေငြိမ်းချမ်းရေးဖြစ်စဉ်ကဒီချက်ဆောင်ရွက်ဝိုင်းမှုလို့ကြိုးစားနေကြပါတယ်။ဒီနေ့ကျွန်တော်တို့နိုင်ငံမှာငြိမ်းချမ်းရေးဆိုတဲ့ဝါဟာရများနဲ့သုံးကြတယ်။ဒီပန်းလည်းစားရပါတယ်။နိုင်ငံတော်အစိုးရမူဝါဒမှာလည်းချမှတ်တယ်တမတော်ကလည်းပြောနေတယ်လူတို့ကလည်းတောင်းဆိုပြီးတော့စာသားတွေထုတ်ပေါ်တယ်တိုင်းသားနဲ့ကအဖွဲ့တွေတိုက်နေတဲ့အဖွဲ့တွေကလည်းတိုက်ရင်းနဲ့ပဲရိတ်ခဲကိုပြောနေကြတာပဲအရပ်ဘက်လူအဖွဲ့အစည်းကလည်းတင်ပြနေဆွေးနွေးတယ်ရိတ်ခဲကိုတကယ်လို့လားဘာလို့ရိတ်ခဲမလို့လားတယ်မငြိမ်းချမ်းလို့ပဲဘာမငြိမ်းချမ်းတာလဲကျွန်တော်တို့နိုင်ငံမှာအများကပြောတာကတော့တိုက်ပွဲရှိလို့ရှိရင်ငြိမ်းချမ်းမှုလေတချို့ကတော့မဟုတ်ဘူးတိုက်ပွဲဆိုတာကတော့ဒီမငြိမ်းချမ်းရဲ့အကျိုးသက်ရောက်မှုတစ်ခုပြဿနာတစ်ခုပဲအခြေခံပြဿနာဆိုတာရှိတယ်ကျွန်တော်တို့နိုင်ငံရဲ့အခြေခံပြဿနာမငြိမ်းချမ်းတဲ့ပြဿနာလည်းနိုင်ငံဒီဘက်ကဖြစ်တဲ့ပြဿနာစီရင်ပွဲတမှုပြဿနာနာမ်လူမရှိတဲ့ပြဿနာတွေကအခြေခံအကြောင်းရင်းရှိပါတယ်ဒီအကြောင်းရင်းတွေပါတယ်လဲဆိုလို့ရှိရင်ကျွန်တော်တို့သမိုင်းနိုင်ငံသမိုင်းနဲ့ချီးပြောမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့သမိုင်းကအများကြီးပြောတယ်1948ခုနှစ်လူလာရေးရပြီးတဲ့နောက်ပိုင်းမှာလူလာရေးနဲ့တူမေးခွာလာတဲ့နိုင်ငံဒီဘက်ကအမှန်ကြီးမကသမိုင်းကြောင့်တစ်လျှောက်မှာနိုင်ငံဒီဘက်ကစစ်မဲ့ဖြစ်ပွားမှုရှိတယ်အထူးသဖြင့်လူမျိုးတွေအခြားမှာတိုင်းသားလူမျိုးတွေအခြားတယ်မွန်ပမာနဲ့40စစ်ပွဲဆိုတာကြားဖို့မရဇတ်ရိလို့ပါတော့ကျွန်တော်တို့သိမှုတဲ့သမိုင်းတွေမှာမ
မိုနဲ့ရှမ်းနဲ့တိုက်နေကြတာတို့ကရင်နဲ့ရှမ်းနဲ့ဟိုစားဗမာနဲ့ရှမ်းနဲ့တိုက်ဒီတိုက်ပွဲတွေဖြစ်လာခဲ့တဲ့အမြင့်တွေမှုတော့ကြာလာတယ်နောက်ပြီးတော့ကျွန်တော်တို့ဒီလူသားရေးရပြီးတဲ့နောက်ပိုင်းမှာဒီ1948ခုနှစ်3လမဲ့လူသားရေးရပြီးတဲ့ပုံမှာအယူဝါဒကြောင့်ကွန်မြူနတီပါတီတော့ကိုတဲ့နိုင်ငံပုံမှာလေကကြီးဒီနာမည်ဖြစ်ရှင်းတဲ့အတွက်ကြောင့်ပြည်သူ့ဆွေးနွေးရေးဖြစ်ရှင်းတဲ့အတွက်ကြောင့်40ခုနှစ်မှာတိုင်းရင်းသားအဖွဲ့အစည်းတွေကသူတို့လူမျိုးရဲ့အခွင့်အရေးတွေတန်းတူအခွင့်အရေးတွေကိုပြတ်တန်းခွင့်တွေတောင်းဆိုရင်းနဲ့အဲ့ဒါလည်းပြည်သူ့ဆွေးနွေးမှုတွေမဖြစ်ရှင်းတဲ့အတွက်တိုင်းရင်းသားတွေတဲ့နိုင်ငံပုံလာခဲ့တယ်နော်တော်လာခဲ့ကြတယ်1958ခုနှစ်မှာဒီကျွန်တော်တို့အထူးသဖြင့်ပြည်ထောင်စုဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းဖို့ကိစ္စဆိုင်ရာကိုလှုပ်ရှားလာတဲ့အပေါ်မှာ1960ခုနှစ်မှာအဲ့ဒါပြည်သူ့ဆွေးနွေးမှုရှင်းမနဲ့အနာသိမ့်လိုက်အဲ့ဒီမှာကျတော့တိုင်းရင်းသားအခွင့်အရေးတွေရောဒီမိုကရေစီပါတီရောအကုန်လုံးကုန်သွားတယ်နော်ရှင်းပြောမယ်ဆိုလို့ရှိရင်1988မှာနိုင်ငံတော်တရားလုံးမှာရှိတဲ့ပြည်သူလူထုကဒီမိုကရေစီတောင်းဆိုတယ်ဒါလည်းပြည်သူ့ဆွေးနွေးမှုနဲ့အဖြစ်မရှာခဲ့ဘူးဒါကျွန်တော်တို့လွဲခဲ့ရတယ်ကျွန်တော်နိုင်ငံရဲ့သမိုင်းတစ်လျှောက်မှာဒီအမြင်မတူမှုတွေလူမျိုးရေးအရာဒီမိုကရေစီရောနိုင်ငံရေးအရာလည်းနိုင်ငံကြီးတွေနဲ့အချမ်းဖက်တဲ့နေနဲ့ဖြစ်ရှင်းလာခဲ့ဘယ်အထိလဲဆိုတော့2008ဖွဲ့စည်းပုံအရာ2010ခုနှစ်မှာရွေးကောက်ခံတဲ့ဦးသိန်းစိန်လက်ထက်ထိဦးသိန်းစိန်လက်ထက်ရောက်မှနိုင်ငံရေးကြီးမှုသစ်ဆိုတဲ့နိုင်ငံပြည်သူဆွေးနွေးမှုကိုစတင်ဆောင်ရွက်မယ်ဆိုပြီးတော့သဘောထားနေကြစတင်ဆောင်ရွက်တယ်ပထမတော့တေချာကြည့်တော့ကျွန်တော်တို့ဒီနိုင်ငံတော်ဆွေအဖိတ်ကြားကြမှာနဲ့ဆင့်ရှိတယ်တိတိကျကျပြည့်နေအစစ်အပြည့်ရတဲ့တဲ့ပြည်တော်စုစစ်နိုင်ငံရေးလုပ်နေလားဖွဲ့စည်းမှုပြည့်နေလားပါတီထောင်ဒီကောက်ပွဲဝင်လို့တော့တဲ့ဝင်ပြည့်ဆိုပြီးတော့အဲ့ပုံစံနဲ့ဒါပေမဲ့တိုင်းသားနဲ့ဖွဲ့စည်းတဲ့ဘက်ကဒါတော့ကျွန်တော်တို့ကဒီအဲ့ဒီအနေထားတော့မဖြစ်ဘူးဒါကြောင့်မလို့အပြည့်ရပြီးလို့ရှိရင်နိုင်ငံရေးဆွေးနွေးပွဲလုပ်ပါဆိုတဲ့တောင်းဆိုချက်နဲ့နိုင်ငံတော်ဆိုရကလည်းဒါကိုဆွေးနွေးလာတယ်ကျွန်တော်ဆိုလိုတဲ့အကြောင်းရင်းကတမိုင်းကြောင်းညာကြောင်းပြန်ကြည့်လို့ရှိရင်ဒါလည်းငယ်ဒီဘက်ကစိတ်မပူပန်မှုရှိခဲ့တယ်လွတ်လပ်ရေးရပြီးတဲ့နောက်ပိုင်းမှာလည်းငယ်ဒီဘက်ကရှိခဲ့တယ်ဒီလည်းငယ်ဒီဘက်ကရှိရတဲ့အကြောင်းရင်းကလွတ်လပ်ရေးရပြီးတဲ့နောက်ပိုင်းလည်းလွတ်လပ်ရေးမရခင်ကကွာခြားမှုရှိတယ်ကျွန်တော်တို့နိုင်ငံက1885ခုနှစ်မှာကိုလိုနီလက်ထက်ရောက်လာတယ်1848 1948ခုနှစ်မှာတိုင်းရင်းသားတွေပူးပေါင်းဆောင်ရွက်မှုပြည်လုံးစာချုပ်သဘောတူညီချက်နဲ့ကျွန်တော်လွတ်လပ်ရေးအတူတူဆိုတော့ပြည်တော်စုမြန်မာနိုင်ငံကိုပေါ်လာတယ်အဲ့ဒီသမိုင်းကြောင်းအရဒီနိုင်ငံမှာတိုင်းရင်းသားတွေစုပေါင်းနေထိုင်ကြတယ်စုပေါင်းပိုင်ဆိုင်ကြတယ်ဒါကြောင့်လို့သို့တော်လည်းပဲလက်မရေးထိုးတဲ့ဘက်မှာပြည်တော်စုတည်ဆောင်တဲ့ပြည်တော်စုပုံစံမကြပဲနဲ့သဘောတူညီမှုအတိုင်းအကောင့်ထဲပုံမှုအားနဲ့ပဲစိတ်ဆက်သက်မရှိဘူးပိုင်းလည်းပါတဲ့အပေါ်မှာဒါကြတဲ့ဘက်ကဖြစ်လာတယ်ကျွန်တော်တို့နိုင်ငံမှာအခုတိုင်းရင်းသားတွေမျိုးရှိတယ်ဗမာလူမျိုးဆိုလို့ရှိရင်လည်းဒီပြည်ကျလည်းဗမာလည်းပြောတယ်ကတိုင်းသားအကုန်လုံးကိုစားပြုတဲ့အဖွဲ့အစည်းလည်းလက်နဲ့ကင်ပြီးတော့နော်ကိုစားဆက်ကျင်လာခဲ့တယ်တိုင်းသားလူမျိုးတိုင်းလို့ကအခုကကျွန်တော်တို့ဒီတိုင်းသားလက်နဲ့ကင်အဖွဲ့အစည်းတွေဟိုစားဖွဲ့စည်းပြီးတော့ပြည်နိုင်ငံမျိုးသားတွေအခွင့်အရေးတွေတောင်းဆိုလာခဲ့ဒီတောင်းဆိုတဲ့နေရာမှာခုနကကျွန်တော်ဝန်ကြီးနိုင်ငံလေးပြည်ရုပ်ကြည့်မှုပြတ်သားလာတဲ့တမိုင်းတွေ့ကြုံဆောင်ရွက်ဖို့တွေကတစ်ဖက်နဲ့တစ်ဖက်အနိုင်ရဖို့တဲ့ဆောင်ရွက်တဲ့ယုံကြည်မှုတွေတရားဒီပြည်စီမတရားဒီပြည်စီဆောင်ရွက်လာတဲ့အပေါ်မှာစစ်ပွဲကိုလက်နက်အနိုင်ရဖို့တဲ့မိမိရဲ့နော်ဒီဟိုလိုက်ဒီမကြီးရောက်ဖို့တဲ့လက်နက်ကနေနေအသုံးပြုလာတဲ့အပေါ်မှာဆောင်ရွက်မှုတွေအပေါ်မှာဒါနောက်ဆက်တွဲကမုန်တီမှုတို့တန်တဲ့ရှိမှုတို့မယုံကြည်မှုဆိုတာရှိတယ်မယုံကြည်တဲ့နေရာမှာခုနပြောလို့အခက်အခဲကိုကျွန်တော်တို့အထူးသဖြင့်ကျွန်တော်တို့ဒီပြည်သူဆွေးနွေးလုပ်တဲ့အချိန်မှာမယုံကြည်မှုဆိုတဲ့ပြဿနာကကျွန်တော်ရင်ဆိုင်ရတာဖြစ်တယ်သို့တော်လည်းပဲပြည်သူဆွေးနွေးရင်းနဲ့ယုံကြည်မှုတစ်ဖြည်းဖြည်းတည်ဆောက်ယုံကြည်မှုဆိုတာနော်ပြစ်တာကတော့ပြည်ဖို့အတွက်အခြေတော်လို့ယူရပါတယ်ကျွန်တော်တို့နှစ်တာတော့အတွင်းမှာစီရရှိဖို့အတွက်ညှိတဲ့အချိန်မှာတစ်ဖက်နဲ့တစ်ဖက်ကငြင်းရခုံရသို့တော်လည်းပဲတစ်ဖက်ရဲ့ဆန္ဒရှိမှုအပေါ်မှာလုံးရင်းနဲ့ NCA ရလာတာပါပဲဆိုလိုတာကယုံကြည်မှုဆိုတာပထမအဦးဆုံးကျွန်တော်တို့ယုံကြည်မှုတစ်ဖက်ကိုယုံလာတဲ့မိမိကိုယ်ယုံကြည်မှုအပေါ်ကိုအရေးကြီးတယ်လို့ကျွန်တော်တကယ်ငြင်းနေလို့ရှိရင်တကယ်လုံးမလားလုံးတဲ့ကိုကိုယုံကြည်လို့တစ်ဖက်ကလည်းဒီလိုလုံးလာဖို့အတွက်ဆောင်ရွက်ဖို့လိုအပ်တယ်လို့ယုံကြည်မှုတည်ဆောက်တဲ့နေရာတစ်ဖက်ရဲ့ယုံကြည်မှုရရှိဖို့အတွက်မိမိကိုယုံကြည်ပြီးတော့ဒီငြိမ်းချမ်းတည်ဆောက်ဖို့တော့အရေးကြီးပါတယ်ဖြစ်ပါတယ်ခုနကကျွန်တော်တို့ဒီတိုင်းသားနိုင်ငံအဖွဲ့အစည်းတွေကသူ့ရဲ့လက်ခံပြီးတော့ဟိုစားပေါ်လေနိုင်ငံရေးအရာဒီနိုင်ငံရေးအဖြစ်ရှိဖို့နီးလမ်းမရှိတဲ့ဆောင်ရွက်တာဖြစ်တယ်
တိုင်းသားတွေကဖွဲ့စည်းတဲ့နိုင်ငံရေးစံတကျွန်တော်သိကြပြသုံးသပ်လိုက်တော့သူကနိုင်ငံတော်အာဏာသိမ်းဖို့အတွက်လည်းမဟုတ်ဘူးအစိုးရကိုဖြုတ်ချဖို့အတွက်လည်းမဟုတ်ဘူးမိမိအမျိုးသားတွေရသင့်ရထိုက်တဲ့အခွင့်အရေးတွေရရှိဖို့အတွက်ပဲဖြစ်တယ်အတူချုံးပြောရမယ်ဆိုလို့ရှိရင်လူမျိုးတစ်မျိုးအနေနဲ့လူမျိုးရရှင်သန်ဖို့အတွက်ဖြစ်တယ်မိမိစာပေကျင့်မှုတွေကိုကျင့်သုံးပိုင်ခွင့်လေးလာပဲရနော်အဲ့ဒါတရားပိုင်ခွင့်ရဖို့အတွက်နောက်တစ်ခုကသူကလူသားလူဖြစ်တယ်ဗျလူသားလူအခွင့်အရေးတဲ့ဒီမိုကရေစီအခွင့်အရေးလူသားလူအနေနဲ့ခေတ်နဲ့အမီပုံပြတိုးတဲ့အခွင့်အရေးကိုရရှိဒီအခွင့်အရေးတွေမရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကမိမိရဲ့နိုင်ငံရေးရည်ကြလက်နဲ့ခုခံကာကွယ်ရေးနဲ့မိမိနိုင်ငံရေးရည်မှန်းချက်ကိုဆောင်ရွက်ခဲ့တာဖြစ်တယ်ဒီပေါင်း60ကျော်မှာကျွန်တော်တို့ဒီဟိုကအကျိုးရလာတဲ့ကျော်ကိုမြင်လာတယ်မုန်တူမူသားရရှိပြည့်စုံမှုဆုံးရှုံးမှုတည်ကြည်မှုတရားနော်တော်တော်ရင်းနှီးပေးရပါတယ်အခုမှအစိုးရလက်ထက်မှာဦးသိန်းစိန်အစိုးရစပြီးတော့အခုနိုင်ငံတော်အစိုးရတည်လက်ထက်မှာပို့ပြီးတော့ပြည်ပြည်ကနိုင်ငံတော်အစိုးရဘုရားဓမ္မကပို့ပြီးတော့ပြည်ပြည်ရေချမ်းရေးအမျိုးသားပြည်နယ်တင်ပြရေးဒီမိုကရေစီပြည်တော်စုအခြေခံဖွဲ့စည်းပုံဒီလူတို့ရဲ့ဘဝစာပုံရင်းမြစ်တွေအတွက်ဒါတွေကကျွန်တော်တို့တိုင်းသားတွေကဖွဲ့စည်းတဲ့ဒီမှကျတဲ့ထပ်တယ်ပဲပြောလို့ရတယ်သို့တော်လည်းပဲခုရက်တည်မှုမတူတဲ့အပေါ်မှာယုံကြည်မှုတွေတည်ဆောက်တဲ့ပေါ်တွေအခက်အခဲတွေရှိပါတယ်ကျွန်တော်တို့ NCO ညှိလာခဲ့တယ်ညှိတော့ကျွန်တော်တို့ NCO မှာပြည့်စုံမှုမရှိဘူးနဲ့ကျွန်တော်တို့နိုင်ငံရဲ့သမိုင်းကြောင်းအရတိုးတက်မှုအများကြီးဒီလိုငြိမ်းချမ်းရေးရဲ့2နှစ်တာ3နှစ်တာတော်အတွင်းမှာအပြည့်ရနိုင်တဲ့ပြည့်နဲ့ကွာလုံးဝတော့မချုပ်ရင်းဘူးပေါ့နော်တချို့ဒေသမှာခုနဘောသာဘောတိုက်ပွဲတွေရှိနေတယ်နေပဲတနိုင်ငံလုံးမှာတော့မရှိတော့ဘူးတစ်ချိန်တော့ဆိုတော့ကျွန်တော်တိုင်းသားနိုင်ငံဖွဲ့စည်းတဲ့မှာရှိနေတဲ့နေမှာမိမိရဲ့ရံပက်ရံတယောက်ကိုနော်တိုက်ပွဲမှာကြာဆုံးတဲ့လုံးလို့ရှိစုဝင်ထုတ်နော်တန်ခါတခုပြည့်စည်နိုင်လို့ရှိရင်တခါတလေရနိုင်လို့ရှိရင်လူရဲဘော်ဆိုလို့ရှိရင်လည်းတော့ရတူနေတဲ့ပြည်ရှိကိုဘုရားပေါ်လေးစုဝင်ဘူးလို့မြင်မှလာတယ်ရှင်ပြန်မှုကမဖြစ်တဲ့ကိစ္စတွေရှင်ပြန်မှုပဲခုနကပြောတင်ပြတယ်ကျွန်တော်တို့နိုင်ငံရဲ့သမိုင်းကြောင့်မှာဘယ်အစိုးရကမှတိုင်းသားနိုင်ငံအဖွဲ့အစည်းတွေစုတစည်းတွေ့ဆုံဆွေးနွေးမှုမရှိခဲ့ပါဘူးလူကြီးတဲ့အစိုးရတွေတစ်ဖွဲ့ချင်းနော်ဒါဒီကြပြီးတွေ့ဆုံတယ်ဒီကြပြီးဆောင်ရွက်တယ်နေကြရင်လုပ်တဲ့နေရာမှာလည်းဒီလက်တွေ့ကြတဲ့အပေါ်မှာသုံးတဲ့စကားလုံးကလည်းနေကြရင်လိုချင်တာပဲဗျကျွန်တော်တို့ဒီ1948ခုနှစ်နောက်ပိုင်းမှာလိန်ငင်းချိုင်းတဲ့လက်နဲ့ငင်းချိုင်းလဲချင်းလက်နဲ့ဒီမိုကရေစီလဲချင်းလက်နဲ့ကွန်မြူနတီစီဝဲလဲချင်းဆိုတဲ့အနာလည်းစင်မတက်တော့အလုပ်ကိုမဖြစ်တော့တိုက်ပွဲကပြည်ရပြန်တိုက်နေတယ်အခုလောလောဆယ်မှာကျွန်တော်တို့ခုနကပြောလို့ပဲဒီတိုင်းသားနိုင်ငံအဖွဲ့အစည်းနဲ့ဦးသိန်းစိန်လက်ထက်အစိုးရမှာကျွန်တော်တိုင်းသားနိုင်ငံအဖွဲ့အစည်းဒီမှာဒီ conference ကျင်းပနေဖို့အတွက်ခွင့်ပြုခဲ့လိုအပ်တဲ့ပတ်မှုလည်းပေးတယ်တကုံလာပို့လိုက်သေးတယ်ကျွန်တော်ရေးချမ်းရရှိဖို့အတွက်တော့ကျွန်တော်ဒီ KNU နဲ့ပြီးတော့ပြည်လာမှာလည်းထောက်ဆက်တယ်ဆောင်ရွက်ရည်နဲ့ကျွန်တော်တို့ဒီတနိုင်ငံလုံးပြခတ်တဲ့မှုရဆဲတဲ့ဘောဒီစာချုပ်ကိုတိုင်းသားနိုင်ငံအဖွဲ့အစည်းတွေတဲ့ဘောဒီတိုင်းသားနိုင်ငံအဖွဲ့အစည်းအကုန်လုံးရှိနေတယ်လေအကုန်လုံးကကမ္မကောင်းမှလည်းအကုန်လုံးလက်မမရေးထိုးနိုင်လက်မမရေးထိုးနိုင်ပြီပဲလေ NCA ဆိုတဲ့တဖွဲ့ရေးထိုးပြီးတဲ့ဖွဲ့ထိုးပြီး NCA ကကျွန်တော်နိုင်ငံရဲ့သမိုင်းမှာအမြင့်မားဆုံးနိုင်ငံတော်အစိုးရတွေတိုင်းသားနိုင်ငံအဖွဲ့အစည်းတဘောတူတဲ့စာချုပ်ဖြစ်တယ်ဒီအပြည့်ဒီ NCA ထဲမှာအပြည့်ခရစေတက်မဟုတ်ဘူးဒါကကျွန်တော်တို့အပြည့်ခရစေပြီးအခြေခံနိုင်ငံရေးပြဿနာကိုဆွေးနွေးမယ်ဆိုတဲ့ဘောတူကြီးတယ်ခုနကကျွန်တော်တို့ကောင်းတယ်ပြပြပြီးအခုကကျွန်တော်တို့ဒီဥစ္စာကိုဆက်လက်ပြီးတော့ဒီတနိုင်ငံလုံးငြိမ်းချမ်းရေးကိုရဖို့အတွက်အပြည့်ရရုံသက်သက်နဲ့တချို့ပြည်ပေါ်လေလက်နိုင်ငံပြည်ဘက်ကရှင်းပြီးနော်ဒါငြိမ်းချမ်းတယ်ဒါမဟုတ်ဘူးလို့တချို့ပြည်ရှင်းတယ်ပြောပါတယ်လက်နိုင်ငံပြည်ဘက်ကဖြစ်ရတဲ့အကြောင်းရင်းဖြစ်တဲ့နိုင်ငံရေးပြဿနာနော်တချို့ကတော့ပြောနေကြတယ်ငြိမ်းချမ်းရေးဆိုတာကနိုင်ငံတွင်းမှာရှိတဲ့ပြည်သူတွေအားလုံးရဲ့နေ့စဉ်ဘဝမှာစိုးရိမ်ကြောက်ကြမှုနေ့စဉ်စာဝန်တွေမှာစိုးရိမ်ကြောက်ကြမှုမရှိတဲ့ဘဝရဲ့လုံခြုံမှုဆိုတာပဲရှိဖို့လိုပါတယ်ဒါဆိုရင်တော့ငြိမ်းချမ်းရေးကတိုင်းသားလက်နိုင်ငံဒေသပါကတနိုင်ငံလုံးမှာရှိတဲ့ပြည်သူတွေနဲ့သက်ဆိုင်တဲ့ပြဿနာဖြစ်တယ်မငြိမ်းချမ်းတဲ့အတွက်ကြောင့်မိမိဘဝရဲ့သက်ရှင်တာဖို့အတွက်နေ့စဉ်ဘဝမှာပူရတော့ကစိုးရိမ်ကြောက်ကြမှုရှိတယ်ခုကြည့်ပါဘုံစင်းလို့ပြဿနာလူတို့တွေရဲ့စာဝန်တွေပြဿနာဒီစာဝန်တွေစီးပွားရေးပြဿနာတွေကြောင့်တော့ဘာဖြစ်လဲဆိုတော့လူငယ်တွေရဲ့ဘဝအနာဂတ်ပညာရေးစနစ်လူတွေကိုစဉ်းစားတဲ့အကုန်လုံးကဆက်သမှုရှိတဲ့ပုံကျွန်တော်တို့အကုန်လုံးမှတောင်းရှိတယ်လို့ပြောပါတယ်ကျွန်တော်ဆိုလိုတာကကျွန်တော်ဒီကနေ့ရေးဆိုင်ရတာ
ခုနအဓိကပြဿနာကိုရှိပါတယ်တိတိချက်ကတော့ကျွန်တော်တို့ပြောတဲ့တိုင်းရင်းသားတွေရဲ့ပြဿနာတိုင်းရင်းသားဓာတ်တွေပြင်ရဖို့အတွက်ခုနကပြောတိုင်းရင်းသားတွေတောင်းဆိုမှုတွေရိုးရိုးရှင်းရှင်းလေးပဲသူ့ရဲ့ဘဝကလေးနဲ့သူ့ရဲ့ရည်ကြီးမှုကလေးနဲ့နေထိုင်နိုင်ဖို့အတွက်သူ့ရဲ့မိုးဘွားပြည်ပြင်လာတဲ့အစီအမံကပဲပြီးတော့အတူတူကပူပေါင်းနေထိုင်ဖို့အတွက်ပြည်နိုင်ငံတော်သိဖို့လည်းပြောမဟုတ်ဘူးအာဏာသိဖို့အစိုးရဖြုတ်ချဖို့အတွက်လည်းမဟုတ်နေပြီးတော့သာသိဖို့လည်းမဟုတ်ရာဂုံသာသိဖို့လည်းမဟုတ်သူဒေသကြီးမှာသူအေးရှင်းတဲ့သူစာပေသူ့ရည်ကြီးမှုတွေဒါကိုအခွင့်ရဖို့ပဲအခွင့်ရတဲ့ပါစပြောမဟုတ်ဘူးနောက်ဥပဒေကြောင်းရဲ့အခိုင်အမာအာမခံရပေးတဲ့ဖွဲ့စည်းပုံတွေမှာရေးထားဖို့အတွက်ဖြစ်တယ်ဒီတော့ကျွန်တော်တို့ကတိကျတိုင်းအရေးဖြစ်တဲ့ဒုတိယချက်ဒီမိုကရေစီဆိုတဲ့လူသားမှုနဲ့သူ့ရဲ့ရည်တည်ရတဲ့အခွင့်အရေးတွေတန်းတူညီမျှဖို့ဆင်းရဲချမ်းသာกว่าအားမှုတွေဒီမိုကရေစီအခွင့်အရေးမြတ်ရှိတဲ့အတွက်ရောက်ဖြစ်မှာကျွန်တော်ခြုံပြီးစကားလုံးနှလုံးပဲပြောကျွန်တော်တို့ကိုရင်ဆိုင်တဲ့ပြဿနာမဟာနဲ့အာဏာပြဿနာမဟာဆိုတာမဟာလူကြီးဝါဒအာဏာဆိုတာအာဏာရှင်တွေဒီတစ်ခုပဲဒီမဟာဆိုတာကျွန်တော်တို့ကြည့်ပါနော်ဘယ်မှာလဲကျွန်တော်တို့ကြည့်ဆိုရင်ကြည့်ဆို1958ခုကြည့်ပြီးအကြောင်းတွေမှာထက်တန်းကြောင်းတွေကြည့်စကောကြီးစာသိလို့ရ58ခုနဲ့ဘာအကြောင်းပြခြင်းမှမရှိလုံးဝသိလို့မရဘူးဆိုတော့ကြည့်ဆိုတာအခုကျွန်တော်တို့ဒီမှာတော်တော်များများဒီဘက်မှာရှိတဲ့နေကြည့်တွေကကျွန်တော်ကြည့်ပါဆိုပြီးတော့ကြည့်လို့တလုံးမပြောတာသို့တော်လည်းသူခနဲ့ပမာပါလို့မဟုတ်ဘူးကြည့်ပဲတပည့်ကြည့်လို့ပြောတာကြည့်လည်းမရတာသူကသူလည်းကြည့်လို့ခံအဲ့ဒါလိုပဲတခြားလူမျိုးတွေဖြစ်တဲ့အပေါ်မှာဒါကကျွန်တော်တို့ရဲ့တောင်းဆိုမှုတွေလို့အောင်အဲ့ဒါလိုပဲကျွန်တော်တို့ခုဒီမဟာပေါ်မှာပါမဟာလေကြီးရတယ်ကြည့်တယ်မဟာပေါ်မှာကြီးတဲ့လူမျိုးတွေကတော့မဟာကြည့်သုံးမှာပေါ့ငယ်တဲ့လူမျိုးတွေကျတော့မဟာမကြည့်သုံးတယ်တော့ကြီးမြောင်းတဲ့လူမျိုးအယူဝါဒတွေဝင်လာကြတယ်အဲ့ဒီခုကထိတ်နေဖြစ်တဲ့အပေါ်မှာကျွန်တော်တို့ဒါကိုလည်းသုံးသပ်ဖို့လိုအပ်ပါတယ်နောက်ပြီးတော့အာဏာဆိုတာကတော့ဟိုရှိခဲ့အခုနောက်ပိုင်းကျတော့ကျွန်တော်စစ်အာဏာရှိဘယ်အာဏာရှိမဆိုတာမကောင်းပြောရမယ်ဆိုလို့ရှိရင်တော့ဒါကစစ်အာဏာရှင်ကတဖြည်းဖြည်းတော့ဘုရားပေါ်လေဒါမရှိတော့မှမဟုတ်တဖြည်းဖြည်းပေါ်တဖြည်းဖြည်းဒါအကောင့်တွေပေါ်တော့သို့တော်လည်းကျွန်တော်တို့ဒါကိုလည်းဘုရားပေါ်လေပြောလို့ပြောမယ်စစ်ဆိုတာကလည်းစစ်နိုင်ငံရေးသမားဆိုနိုင်ငံရေးကိုရှိလို့စစ်သမားလည်းဆိုစစ်နဲ့တွေ့ပေါ်မှာစစ်တဲ့လူပဲတွေ့ပေါ်တာဟုတ်စစ်တဲ့လည်းပေါ်တယ်တွေ့ပေါ်တဲ့အပေါ်မှာသူကစစ်တဲ့လူဆိုဘယ်လို process လုပ်လဲဆုပ်လို့ရှိရင်လည်းဘယ်လို withdraw လုပ်လဲဆိုတဲ့ကိစ္စကိုပဲအကြနော်အထီးကအသက်သာဆုံးလို့နီလာရှာကြပါပေါ့နော်ဒါကိုလည်းကျွန်တော်တို့ဘက်ကနားလေကျွန်တော်အနေနဲ့ကတော့ရှင်းပြောမယ်ဆိုလို့ရှိရင်တိုးတက်မှုရှိပါတယ်နော်ဖြစ်စဉ်ကတနင်္ဂနွေလုံးမှာရှိတဲ့လက်နက်ကိုအကုန်လုံးကနေပြီးတော့အပြစ်မရသေးနိုင်ပေမဲ့အကုန်လုံးပါလာနိုင်ဖို့အတွက်ကျွန်တော်ကြိုးစားဆောင်ရွက်မှာဖြစ်တယ်ဆိုလိုတဲ့နေရာမှာခုနကကျွန်တော်တို့နိုင်ငံရဲ့ပိုင်ဆိုင်မှုအတိုင်းအတာအကုန်လုံးပါတယ်နိုင်ငံသားဆိုတော့ကမ္ဘာအပါဝင်တော့အကုန်လုံးပိုင်ရပါတယ်ပိုင်ဆိုင်ကြတယ်နေထိုင်ရတယ်ဒီမငြိမ်းချမ်းရှိလို့ရှိရင်ဒီမငြိမ်းချမ်းအကုန်လုံးပိုင်ဆိုင်ရတယ်ဒီငြိမ်းချမ်းအောင်ဆောင်ရွက်မယ်ဆိုလို့ရှိရင်အကုန်လုံးမှာတာဝန်ရှိကြတယ်အားလုံးပိုင်ဆိုင်သောငြိမ်းချမ်းတစ်ခုရရှိဖို့အတွက်ကျွန်တော်ကြိုးစားဆောင်ရွက်မှာဖြစ်တယ်အထူးသဖြင့်ဒီချက်ကျွန်တော်တို့လူငယ်အခုကျွန်တော်ပြန်စဉ်းစားကြည့်ဒီလူငယ်ရဲ့အနာဂတ်မှာငြိမ်းချမ်းသူရဲ့အနာဂတ်တို့ဘောတိုက်ပွဲမှာကြဆုံးတာကျွန်တော်တို့လူတဲ့တဲ့ကြီးလာတဲ့ဆက်လက်ကြော်လို့ရှိတယ်နော်များသောလူတွေတော့နောက်ဒီခုနဒီစနေရပေါ်လေသုဒ္ဓမှုကြောင့်ကျွန်တော်တို့ဘုရားပေါ်လေမကောင်းတာတို့စီမံခန့်ခွဲမှုအားနည်းမှုလုပ်ခဲ့တဲ့အချိန်မှာလည်းကျွန်တော်တို့နိုင်ငံရဲ့ကမ္ဘာမှာအကျိုးကြားဆုံးအစင်းဆုံးနိုင်ငံဖြစ်တယ်ဒါကလည်းငါပြည့်ပက်ကဖြစ်တာနဲ့နောက်စီမံခန့်ခွဲမှုအားနည်းတာနဲ့ကျွန်တော်ကမ္ဘာမှာဆင်းရဲနေတာသူရဲ့နောက်ဆက်တွဲပြဿနာပညာရေးစနစ်တို့လူမှုရေးစနစ်တို့အကုန်လုံးပညာရေးမှာအဲ့လိုဖြစ်နေတာကျွန်တော်အထူးသဖြင့်လည်းဒီဘက်ကဖြစ်တဲ့ဒေသမှာကျွန်တော်တို့ကြည့်ရဆိုလို့ရှိရင်ဆရာအောင်ဖို့လည်းကြိုးစားအောင်။ဘာဖြစ်လဲလို့သွားဝင်လို့ဆိုတာစီးပွားရေးလည်းနော်ကြာဥစ္စာပေါ်လေဒါကြာဥစ္စာပေါ်စီးပွားရေးလည်းမကောင်းတဲ့အတွက်ကြောင့်သာသမီတွေကြောင်းပညာပို့ဖို့အတွက်ပညာရေးကျောင်းမှာရအောင်လို့ထိခိုက်တာအဲ့လိုပဲကျွန်တော်တို့တွေမှာလည်းအဲ့လိုဖြစ်တဲ့ပုံမှာဒါတွေကကျွန်တော်တို့လည်းအကုန်လုံးသက်ဆိုင်တဲ့ကိစ္စဖြစ်တယ်ဆိုလိုတာကတော့ခုနကကျွန်တော်တင်ပြလို့ပေါ့ဒီအကုန်လုံးပိုင်ဆိုင်တဲ့ရေးချိုင်းဖြစ်စဉ်တစ်ခုကိုဆောင်ရွက်နိုင်ဖို့အတွက်ကြိုးစားမှာအကုန်လုံးပါဝင်နိုင်ဖို့အတွက်ဆိုတဲ့နေရာမှာရေးချိုင်းဖြစ်တဲ့နိုင်ငံပြည်ပကဖြစ်နေတဲ့ဖွဲ့တွေလည်းပါလာနိုင်ဖို့အတွက်ကျွန်တော်တို့ပြည်သူလည်းပါလူငယ်တွေလည်းပါလာတဲ့ဖို့အတွက်ကြိုးစားဆောင်ရွက်ဖြစ်တယ်အဲ့လိုပဲနိုင်ငံပြည်ပကဖြစ်ပေါ်တဲ့ဒေသတိုင်းမှာစစ်သားတွေစစ်တပ်တွေပြီးနေတဲ့တရားမနိုင်ဘူးဆိုလေတရားရှောင်တာပေါ့လူတို့တွေကတော့ဘယ်ပါရှောင်အမျိုးသမီးလူငယ်ပိုးပို့ပြီးတော့ခံစားနေဒါလည်းကျွန်တော်တို့ကတိုက်ပွဲမှာမြင်လာခဲ့တဲ့လူတို့တွေ
ဒုက္ခတွေမှာခံစားလာတယ်ကိုမိသားစုလည်းခံလာခဲ့တာကိုတော်တယ်မှာတောင်းတယ်မှာငါပြပြီးတော့နော်အဲ့မှာဒီမရှိပါမရှိတဲ့ဝန်ရှိုးပြီးဆုံးတာလည်းအဲ့ဒါကြည့်ပြီးတော့စိတ်မကောင်းတာပဲဒါမှမဟုတ်ငြိမ်းချမ်းရေးကိုကျွန်တော်တို့ကိုယ်ကိုယုံကြည်မှုအပြည့်အဝနဲ့တစ်ဖက်ကိုယုံကြည်မှုနဲ့ကိုယ်ကိုယုံကြည်မှုငြိမ်းချမ်းဖြစ်စေအောင်မျိုးကျိုးတော်ဆိုရမယ်ဆိုတဲ့သာလိတာချမှုတက်ကြွမှုတော့မလုံလောက်ဘူးလိုအပ်တဲ့ပညာရှင်တွေနှုတ်ပေါ်ကျွမ်းကျင်တဲ့လူတွေအတွေ့အကြုံရှိတဲ့လူစီမံနဲ့လေ့လာမှာဖြစ်တယ်ကျွန်တော်အနေနဲ့ကတော့ဒီငြိမ်းချမ်းရေးဖြစ်စေအကုန်လုံးကဝိုင်းဝန်းပြီးတော့ဒီဆောက်မယ်ဆိုလို့ရှိရင်အောင်မြင်ပါတယ်တိုင်းသားလည်းဖွဲ့စည်းပြီးတော့ပြည်သူအစိုးရကိုအထူးသဖြင့်တောင်းရှိတဲ့ခေါင်းဆောင်တွေပြမှာပုံမူပြီးတော့ဆောင်ရွက်ဖို့တောင်းရှိတဲ့အပေါ်မှာဝိုင်းဝန်းပြီးဆောင်ရွက်လို့ရှိရင်ကျွန်တော်တို့အောင်မြင်တဲ့ငြိမ်းချမ်းရေးတစ်ခုဖြစ်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်